Hello, ချစ်ပေါ်တို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့15ရက်17လ2023စနေနေ့တမင်းအတွက်ဖြစ်ပါတယ်။ Okay, ကျွန်တော်ဒီပို့ကိုမစခင်ကျွန်တော်တို့ဒီ comment ရဲ့ description အောက်မှာပေါ့နော်ကျွန်တော်ပင်တွဲပေးထားပါတယ် Viber channel link နဲ့ဒီ Telegram channel link ကိုပင်တွဲပေးထားပါပေါ့နော်။ဆိုတော့ Viber ရှိတဲ့ချစ်ပေါ်တွေကကျွန်တော်တို့ဒီ Viber channel ကို join ထားရင်နော် Telegram ရှိတဲ့ချစ်ပေါ်တွေကလည်း Telegram join ထားရင်နော်ကိုဖုန်းထဲမှာနှမျိုးစလုံးရှိတယ်ဆိုရင်နှစ်ခုစလုံးကြိုင်မိတိုင်းเนาะဘာလို့လဲဆိုတော့ပေးอ่ะsorry ဒီ YouTube อ่ะကျွန်တော်တို့ဒီအနီးပြသွားပြီပေါ့เนาะဆိုတော့ဘယ်ချိန်ကြမလဲလို့မသိဘူးเนาะအဲ့အတွက်ကြောင့်ပါဆိုတော့ကျွန်တော်တို့စားလိုက်မယ်เนาะတူကတော့မူဆိုင်ကတော့ကျွန်တော်ဒီ take bait နှစ်ဆိုင်ပဲရှိမယ်เนาะဆိုတော့စားလိုက်ပါမယ်ပထမဆုံးဆိုင်ကကျွန်တော်ဒီလူလေးရှိမယ်ဗျငါဒုံဒုံညာကိုပေါ့เนาะကျွန်တော်တို့လေးလုံးပေါင်းချင်းငါသုံးပေါင်းရှိရှိရဲ့သုံးညာပေါင်းရှိရှိရဲ့ကိုရဲ့ပေါင်းချင်းကနံပါတ်ခွန်နော်ကွန်တလော။ Okay ဒီမှာလဲကျွန်တော်တို့က3 9 0 8နော်ခုံသုံးပေါင်းတူများ3ရဲ့9ရဲ့ပေါင်းကို9ရဲ့8ရဲ့ပေါင်းခြင်းဟာခွန်ဆိုတော့ကွန်တလော9လုံးနော်။ Okay ဒီမှာလဲကျွန်တော်တို့က9 1 3 6နော်။ Okay 3 ရဲ့9ပေါင်းကို9ရဲ့2ရဲ့ပေါင်းဒီ1ရဲ့6ရဲ့ပေါင်းခြင်းကနံပါတ်ခွန်နော်။ကွန်တလော9လုံးခွန်သုံးလုံးဆင်းခဲ့ပြီ။ခွန်လေးလုံးဆက်ပြီးတော့ပြီးမယ်ဆိုရင်ကျွန်တော်တို့ကလေးလုံးပေါင်းချင်းခွန်ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာက8ခွန်နဲ့ကျွန်တော်တို့3လုံးပေါင်းချင်းခွန်ရနေပြီเนาะ8နဲ့ပေါင်းရင်3ည3ညရဲ့ခွန်ရပေါင်းချင်းခွန်3လုံးရ3လုံးပေါင်းချင်းခွန်ရနေပြီဆိုတော့ကျွန်တော်တို့ကလေးလုံးပေါင်းချင်းခွန်ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့က3ည8စီပဲထပ်မှန်ပြီးထည့်ပြရမှာဖြစ်တယ်ပေါ့เนาะဆိုကျွန်တော်တို့8နဲ့ပေါင်းရင်3ည3ညခွန်ပေါင်းရင်ခွန်ရ3ည3ပေါင်းရင်ခွန်ဆိုတော့ခွန်3လုံးခွန်လုံးခွန်3လုံးခွန်လေးလုံးဆက်ပြီးတော့ပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့က3ည8စီရရပေါ့เนาะโอเคနောက်ထပ်ซีเนียร์ไซส์ကကျွန်တော်တို့ဒီလူလေးရှိပါမယ်ခွန်98เนาะသုံးလုံးပေါင်းချင်းကိုကိုပေါင်းကြီးက6 68ပေါင်းချင်းက4เนาะကျွန်တော်မြည်တော့เนาะဒီမှာကျွန်တော်တို့က3 9 86သုံးလုံးပေါင်းချင်း4ဆိုတော့သုံးလုံးပေါင်းချင်း4ဖြစ်ပြရမယ်ဆိုတော့ဒီမှာကျွန်တော်တို့က86နှလုံးပေါင်း4ရမယ်ဆိုတော့ရမလို့3 9ထိပ်စီပဲထည့်ပြရမယ်เนาะသုံးလုံးပေါင်း4သုံးလုံးပေါင်း4သုံးလုံးပေါင်း4ဆိုလဲ3 9ထိပ်စီပဲရတယ်เนาะဆိုတော့နောက်ထပ်ไซส์နောက်ไซส์ကကျွန်တော်တို့ဒီလိုလေးရှိပါမယ်9938เนาะကျွန်တော်တို့လေးလုံးပေါင်းရင်9ပေါင်း8 8ရဲ့3ညပေါင်း8 8ရဲ့8ရဲ့ပေါင်းခြင်းက6 Okay ဒီမှာကျွန်တော်တို့က3286 3ညနဲ့ပေါင်းနဲ့2 8ပေါင်း3ည3ရဲ့6ရဲ့ပေါင်း6 6တလုံး6နှလုံး6 3လုံးဆက်ပြီးရပြီးမယ်ဆိုရင်လေးလုံးပေါင်းရင်6ပြည့်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာက403ညเนาะကျွန်တော်တို့က3လုံးပေါင်းရင်1ပဲရှိရ6ပြည့်ပြွားအတွက်ကျွန်တော်တို့ကအားထိစီထမှန်ထည့်ပြရမယ်နော်ကျွန်တော်တို့ကလေးခွန်ပေါင်းခြင်းရတိတရဲ့3ရဲ့ပေါင်းတိရဲ့5ရဲ့ပေါင်းခြင်းက6နော်ဆိုတော့တုံညာထိစီအားသာပါလေတုံညာ5ထိစီနော်နက်ခင်ပါဆိုတော့ကျွန်တော်အပိတ်လိုင်းကိုသွားလိုက်ပါမယ်အပိတ်လိုင်းကကျွန်တော်တို့စီနီယာနေရကျွန်တော်ဒီလိုလေးရှိပါမယ်6 8 9 6 8ပေါင်းခြင်း4 sorry 6 9ပေါင်းခြင်းက5 8ပေါင်းခြင်းက3သုံးတလုံး Okay ဒီမှာကျွန်တော်တို့ကတိတုံညာနေနော်တင်းနေတော့3ရက်3ညပေါင်း3 Okay 3လုံး3လုံး3လုံးလုံးဆက်ပြီးတော့ပြီးမယ်ဘယ်လိုပြီးမလဲဆိုတော့ကျွန်တော်3လုံးပေါင်း3ဖြစ်ပြရမယ်ဆိုကျွန်တော်တို့မှရှိတာက9ခွန်နှလုံးပေါင်း6ပဲရှိ6နဲ့ကျွန်တော်တို့ခွန်အပိတ်နဲ့ပေါင်းမှသာ3ဆိုပြီးရမယ်နော်3လုံးလုံးဆက်ပြီးတော့ပြီးမယ်ဆိုရင်ခွန်အပိတ်ရှိပါရောနော်ဆိုတော့နောက်တဲ့အပိတ်ဆက်ကိုကျွန်တော်ဆက်ပြီးသွားပါမယ်နောက်တဲ့အပိတ်ဆက်ကျွန်တော်ဒီလေးရှိပါမယ်ဗျာတေရှိလေတေရှိတေလေးပေါင်းက58ပေါင်းခြင်းကဒေါနော်โอเค934ကိုလေးပေါင်း3 3ရင်3ရင်ပေါင်း3 3တလုံး3တလုံး3 3လုံးဆက်ပြီးပြီးမယ်ဆိုရင်3လုံးပေါင်း3ဖြစ်ပြရမယ်ကျွန်တော်တို့မှရှိတာက6ခွန်နှလုံးပေါင်း5ပဲရှိတယ်ဆိုတော့5နဲ့ကျွန်တော်တို့6ပိတ်နဲ့ပေါင်းခြင်းက3 3လုံး3လုံး3လုံးဆက်ပြီးပြီးမယ်ဆိုရင်6ပိတ်တွေ့ထားတယ်ပေါ့နော်โอเคနောက်တဲ့6ပိတ်ကနှလုံးပေါင်းရင်8နှလုံးပေါင်းရင်8နှလုံးပေါင်းရင်8လို့ဖြစ်ပြီးမယ်ဆိုလဲဒါကျွန်တော်8ပိတ်ပဲเนาะโอเคနောက်ဆုံးအပိတ်ဆိုင်ပဲဖြစ်ပါတယ်ပထမဆုံးကျွန်တော်တို့စီနီယာနေသွားလိုက်မယ်เนาะစီနီယာနေတဲ့ကကျွန်တော်ဒီလိုရှိပါမယ်8 8နှလုံးပေါင်းခြင်း9 9 3ညနှလုံးပေါင်းခြင်း9နှလုံးပေါင်းရင်9ဖြစ်ပြရမယ်ဆိုရင်8တလုံးပဲရှိတယ်ပေါ့เนาะ8နဲ့ကျွန်တော်တို့တိအပိတ်နဲ့ပေါင်းခြင်းက9เนาะ9 3လုံးဆက်ပြီးပြီးမယ်ဆိုရင်ဒါကျွန်တော်တေးပိတ်လဲတွေ့ထားရယ်နော်โอเคနောက်ဆုံးပိတ်ဆိုင်ကကျွန်တော်တို့ဒီလေးရှိပါမယ်တေဒုံဒုံညာ
ပြီးရခါမှာခွာ၃ရောက်ပေါ့နော်တင်သုံးပေါင်းလေး၄ရဲ့၃ရောက်ပေါင်းလေး၄ရဲ့၃ရောက်ပေါင်းခြင်းက၄ Okay ဒုတိယက၉၉ခွန်ခွာ၈နော်၉ပေါင်း၈၈ခွန်ပေါင်းရင်က၅၈ပေါင်းခြင်းက၃လေး၃နော် Okay ဒီမှာကျွန်တော်တို့က၃ညာ2 ၃ညာခွာ၃ညာ၃ညာ2ပေါင်းနေ2ရဲ့၃ညာပေါင်းနေ2ရဲ့၃ညာပေါင်းခြင်းက2နော်4 3 2တက်လို့ဖြစ်ပြရမယ်ဆိုလို့ရှင်ကျွန်တော်တို့ကလေးလုံးပေါင်းခြင်းတက်ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာကခွန်4နှလုံးပေါင်းတက်တက်ရဲ့ရှေ့ရဲ့ပေါင်းခြင်းက9နော်ဒီမှာကျွန်တော်၃လုံးပေါင်းခြင်း9ရှိရင်ဆိုတော့ရမလို့ကျွန်တော်လေးလုံးပေါင်းခြင်းတက်ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့ကနှစ်ဖိတ်ထည့်ပြရမယ်ဒါမှကျွန်တော်တို့ကခွာ2နော်လေးခွန်ပေါင်းတက်ရှိပေါင်းကို9နှစ်ပေါင်းတက်တက်2 3 4လို့ပြီးမယ်ဆိုရင်နှစ်ဖိတ်ရှိတယ်နော်ဒါကျွန်တော်ထိုးခွက်လေးဆွဲပြလိုက်ပါမယ်ထိတ်ကားနဲ့ကျွန်တော်တို့ဒုံညာ5ထိတ်ပေါ့နော်ဒုံညာ5ထိတ်အပိတ်ပိတ်ကားတော့ခွန်၈တက်နှစ်နော်အဲဒီနေရာမှာခပိန်ပိန်အတွေးခေါ်တွေတချို့ပေါ့နော်ချို့ခြေလေးနော်ခြေလေးဆိုတော့ကိုယ်တက်ကြီးရင်ကြီးမှာဗျာနော်ငယ်လဲငယ်မှာပေါ့နော်ခပိန်ပိန်အတွေးခွန်မလုပ်ပါနဲ့သူကကြတော့ကျွန်တော်ဒီပေါ့ခဏန်းက10လုံးပဲရှိတာနော်ဒီလိုရေးတယ်1 2 3 4 5 6အား4လုံးပဲကျန်တော့တယ်နော်ခပိန်ပိန်အတွေးခွန်လေးနော်ရလေးပြင်ပါနော်ခပိန်ပိန်အတွေးခွန်မလုပ်နဲ့နော်ဒါတချို့ဘာလဲပြောရအောင်နော်တချို့နည်းနည်းလေးအစိုးမြင်ဝါဒရှိတဲ့ဘာလဲပြောနော်ကျွန်တော်အမြဲတမ်းအားပေးနေတဲ့ချစ်ပေါ့ကျွန်တော်လုံးဝကိုမှစိတ်ထရအောင်ကျွန်တော်ဒီပေါ့ပြမှာပေါ့နော်ဒါကျွန်တော်တို့ပိန်းနဲ့ပေါ်လိုက်အတွက်ကိုဒါကျွန်တော်ထောက်ပြတာပေါ့နော်မနေ့ကသူတို့ကကြာတော့ကျွန်တော်တင်လိုက်တဲ့ပုံစံကိုဘယ်လိုပြောလဲဆိုအဲ့လိုရှောက်ရေးပြီးတော့အားသုံးလုံးပဲလွတ်တော့တာနှလုံးပဲလွတ်တော့တာနော်အဲ့လိုလေရှောက်တွက်အဲ့လိုတွက်လို့မရဘူးနော်ကျွန်တော်တို့ကသူ့ရဲ့ထိပိန်းနဲ့ပြပြထားတာနော်ထိုးကတွဲပြလိုက်မယ်နော်၃ညာခွန်ရှိမယ်၃ညာနဲ့၈ပိတ်ဆိုရင၃ညာ၈ရှိမယ်၃ညာ၁ပိတ်ဆိုရင်၃ညာ၁ရှိမယ်နော်၃ညာ၂ပိတ်ဆိုရင်၃ညာ၂ရှိမယ်၅နဲ့9ပိတ်ဆိုရင်9ခွန်ရှိမယ်၅နဲ့10ပိတ်ဆိုရင်9ရှိရှိမယ်၅နဲ့10ပိတ်ဆိုရင်9တရှိမယ်နော်၅နဲ့10ပိတ်ဆိုရင်9နဲ့ရှိမယ်တိုးတက်တဲ့1 4 6 8ခွဲ့ရှိမယ်နော်အဲချစ်ဖို့လေးကျွန်တော်ထပ်ပြီးတော့ပြောပြမယ်နော်ကျွန်တော်ဒီ description အောက်မှာကျွန်တော်ဒီပေါ့ Viber channel link နဲ့ Telegram channel link ကိုပြင်ထွက်ပေးထားပါတယ်ပေါ့နော်မတော်မဆက်ကျွန်တော်အမြဲတမ်းအားပေးနေတဲ့ချစ်ပေါ်တွေကနစ်နာသွားမယ်နစ်နာသွားမယ်ဆိုတော့ကဟိုဘာလဲဆိုတော့တကယ်လို့ကျွန်တော်ကဒီ YouTube မှာတင်လို့မရတော့ရင်အဲ့ဒီ Viber အဲ့ဒီ Viber Channel နဲ့ဒီ Telegram Channel ပဲတင်ပါဘူးเนาะဆိုတော့အဆက်အသွယ်လုံးဝပြတ်သွားမှာဆိုတော့ဒီရမလို့ကျွန်တော်အဲချစ်ပေါ်တို့ကိုနေ့စဉ်နဲ့အများအဲ့ဒါလေး join ထားစီချင်တာပေါ့เนาะအဲ့ဒါကိုတတိပေးရင်ဖြစ်ပါတယ်ပေါ့เนาะ Okay ပါကျွန်တော်တို့25ရက်စံလာ2023 Sunday တိမီအတွက်အားလုံးအစီအမြင်ကောင်းပါစေเนาะ Okay ပါအားလုံးပဲ Bye bye ပါခင်ဗျာ